အားလုံးပဲမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဒီနေ့ပြည်သူလူထုနဲ့เนาะကျွန်တော်တို့ပြန်လည်တွေ့ဆုံရတဲ့အတွက်အရင်ပဲဝမ်းသာပါတယ်ကျွန်တော်တို့ကချင်ပြည်နယ်မှာရှိနေတဲ့ဒီကျွန်တော်အနုပညာသမားတွေပေါ့เนาะအနုပညာသမားဆိုပေမဲ့လည်းကြာခဲ့ကြပြီပေါ့ဗျာအဲ့တော့ဒီနေ့တော့ကျွန်တော်ဗာနဲ့မိတ်ဆက်ပေးခြင်းလဲဆိုတော့ဘယ်သူဖန်ဆင်းပေးတယ်လဲဆိုတော့တချင်းလေးပေါ့เนาะအဲ့ဒီတချင်းလေးကတော့ဒါအားလုံးသိမှာပါသူယုတ်ကညုံချောပဲဆိုတဲ့တချင်းလေးအဲ့တော့ကျွန်တော်သိရတဲ့လောက်ဆိုရင်တော့ဒီတချင်းလေးကနှစ်ပေါင်း30ကျော်ကြာပြီ35လောက်ရှိပြီလို့ကျွန်တော်ထင်ပါတယ်ဒီတချင်းလေးကိုသိတယ်လို့ပြောတဲ့လူတိုင်းကတော့ဒါအနည်းဆုံးတော့50 over เนาะ90ပတ်ချလဲလောက်တော့ရှိကြလိမ့်မယ်လို့ကျွန်တော်အဲ့ဒီလိုပဲကျွန်တော်ယူဆမိပါတယ်အဲ့တော့ဒါမဲ့အနုပညာဆိုတာတော့ဘယ်တော့မှအသက်ကြီးသွားတယ်ဆိုတာမရှိဘူးပေါ့ဗျာအဲ့တော့ဒီတချင်းလေးရဲ့เนาะရေးတဲ့လူနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်အဲ့တော့ဒီချင်းရေးတာတော့ဒီမှာကျွန်တော်တို့ချစ်ခင်လေးစားတဲ့ဒါကျွန်တော်တို့ရဲ့အနုပညာကျွန်တော်တို့ရဲ့အကိုကြီးဒီပေါ့เนาะကျွန်တော်တို့ရဲ့ရှေ့ဆောင်လမ်းပြတွေဖြစ်တဲ့ဒီမှာအကူခဲနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်ဒီတချင်းလေးဖြစ်တည်လာမှုနဲ့ဒီတချင်းနောက်ခံသမိုင်းပေါ့နော်အဲ့ဒါလေးကိုအခုနည်းနည်းပြောပြပေးပါလားဒီအခုနားထောင်နေတဲ့လူတွေဒီတချင်းကတော့အားလုံးရှင်းနေပြီဒါပေမဲ့ဒီနောက်ခံသမိုင်းကိုတော့မသိအခုမှနော်အစ်စ်နဲ့တွေ့ရတဲ့ရွှေချောင်းမလို့ဒီတချင်းရဲ့နောက်ခံသမိုင်းလေးပြောပြပေးပါအောင်လို့ဖုံးကွယ်ထားတဲ့အရာတွေကိုဖော်ရမယ်သဘောပေါ့တချင်းတိုင်းမှာတော့ဇာကြောင်းလေးတွေတော့ဇလန်းလေးတွေတော့ရှိတယ်ဟုတ်ကဲ့ဟိုဒီတချင်းစာရေးဖြစ်တာကတော့1985ပေါ့ကျွန်တော် first year တက်တဲ့နှစ်ကပါဟုတ်ကဲ့မမရရဆိုရင်ကျွန်တော်ဒီဇင်ဘာလမှာရေးတာပါဆိုတော့ကျွန်တော်တက္ကသိုလ်တွေစဖွင့်တဲ့အချိန်မှာတက္ကသိုလ်ကျောင်းစတက်တော့ဟိုဒီတချင်းဖြစ်တည်လာဖို့အတွက်ကုန်ချမ်းကတော့ကျွန်တော်ကျောင်းနေဘက်မိန်းကလေးတယောက်စီကနေကုန်ချမ်းရတာပါဒါပေမဲ့ရည်ရွယ်ချက်ကြတော့တစ်မျိုးဖြစ်သွားတယ်ရည်ရွယ်ချက်ကြတော့ဒီလိုချောမောလာပါတဲ့မိန်းကလေးကိုဖန်ဆင်းထားတဲ့အရှင်ရှိတယ်ဆိုတာကိုသိစေချင်တဲ့ရည်ရွယ်ချက်တနည်းအားဖြင့်ဆိုတော့ဒီတခြင်းက pre gospel လို့လည်းပြောလို့ရတယ်ပေါ့သူကျွန်တော်တို့ရဲ့ဒီဖြစ်တည်မှုတွေရဲ့နောက်ွယ်မှာဖန်ဆင်းရှင်ရှိတယ်ဆိုတော့ဒီ sense လေးကိုပေးချင်တာပါဟုတ်ကဲ့အဲ့ဒီအကြောင်းအရာလေးပါဆိုတော့ကုန်ချမ်းအနေနဲ့တော့ဟိုကျောင်းနေဘက်တကယ်ချင်းတယောက်ကိုကြည့်ပြီးတော့မှခံစားပြီးကုန်ချမ်းတွေထွက်လာတာပေါ့ဆိုတော့အဲ့ဒီပေါ်အခြေခံပြီးတော့ရေးလိုက်တာဖြစ်တယ်ကျွန်တော်တက်တာတော့မန္တလေးတက္ကသိုလ်မှာပါမန္တလေးမှာဆိုတော့ဖြူတာတော့နဲတာပေါ့ဒါကြောင့်လဲညိုသွားတာပါလို့တကယ်လို့များကျွန်တော်ဟိုရန်ကုန်တက္ကသိုလ်ဆိုရင်တော့တမျိုးဖြစ်သွားမှာပေါ့ဆိုတော့ဟုတ်တယ်ဒီတချင်းဆက်စားချင်းကျွန်တော်တို့ဒီရေးပြီးတဲ့နောက်မှာကျွန်တော်ကတော့ဒီကိုနေတဲ့အိမ်ရှိမှကိုဆိုလေးရှိတာပေါ့ကို feeling နဲ့ကိုဆိုတော့ကိုဆိုပြီးကိုကျင်တဲ့အချိန်အဲ့ဒီအချိန်မှာပဲဥဖြားဖြားဟို chemistry ကတကယ်ချင်းတယောက်ကသူလာနားထောင်လေးရှိတယ်ဆိုတော့ဒီတချင်းကိုသူကြိုက်တယ်သူ major show မှာသူဆိုပြစေဆိုတော့ကျွန်တော်လည်းခွင့်ပြုလိုက်တယ်ဆိုတော့ပထမဆုံးပွဲထုတ်လိုက်တာတော့တက္ကသိုလ်ရဲ့ဒီ pressure welcome and farewell အဲ့ဒီပွဲမှာသူဆိုဖြစ်တယ်ဆိုတော့တကယ်ချင်းအဲ့တော့ဘိုနီလို့ခေါ်တယ်သူနာမည်ကတော့ဟုတ်ကဲ့သူဆိုလိုက်တဲ့နောက်မှာတချို့လူတွေကအဲ့ဒီမှာကြားတာလားဒါမှမဟုတ်ကျွန်တော်ပါလာမှာဆိုတာကိုကြားလို့ပဲတော့မသိလိုက်ဆိုကြရင်ကနေနောက်ဆုံးဒီမြစ်ချနာကကျွန်တော်ဆွေမျိုးနုပညာရှင်တွေကကျွန်တော်စီလာနေရင်းနဲ့ဒီချင်းကိုသူတို့လည်းကြိုက်တယ်ဆိုပြီးယူသွားရင်မြစ်ချနာဘက်အဲ့လည်းဆိုဖြစ်ကြတယ်အရင်ဆုံးတော့ဒီ86လောက်မှဖြစ်မယ်ကျွန်တော်ဒီကချင်အနုပညာရှင်စကွန်စောပေါပေါ့နော်ဟုတ်ကဲ့ကိုစောပေါကကချင်ခွေထုတ်တဲ့နေရာမှာဒီတချင်းလေးကိုသုံးပြရစီဆိုတော့ကျွန်တော်လည်းဝမ်းသာတာပေါ့လေကျွန်တော်တို့ကြတော့ဒီအဲ့ဒီအချိန်မှာဒီအနုပညာသမားစစ်လည်းမဟုတ်ဘူးအနုပညာကိုဒီဝါဒနာပါတဲ့အလျောက်ဟိုရေးဖြစ်တယ်ဆိုဖြစ်တယ်ဆိုတော့ဒီအနေထားလောက်မှာဖြစ်တဲ့အခါကိုအတိုင်းဝိုင်းထဲကဒီတငယ်ချင်းတွေကဒီဥစ္စာကိုဟိုကျွန်တော်ကတော့ဖန်တီးတဲ့လူတယောက်ပဲဖြစ်တယ်ဒါကိုသူတို့
ပြန်ပြီးတော့ဟိုတရုတ်ဖော်မယ်ဆိုတော့တရုတ်ဖော်တယ်လို့ပဲသုံးပြစေလေဆိုတော့ကောင်းတယ်ပေါ့ဆိုပြီးပေးလိုက်တာပေးလိုက်ရကနေဒီကချင်ခွေမှာတော့ပထမဦးဆုံးထွက်ဖြစ်တယ်အဲ့ဒီဇော်ပေါက်ရဲ့နောက်မှာကျမှပဲဒီကိုဗလာအရင်တော့အဲ့ဒီတုန်းကတော့သူက OAC တေးတန်တွင်းမှာအလုပ်လုပ်ရင်းနဲ့သူလည်းဒီစတူဒီယိုမှာအလုပ်လုပ်ရင်း series ထုတ်ဖို့ရွေးချက်ရှိတော့ဒီတချင်ကသူ့စီရောက်သွားတယ်ဆိုတော့ဒီမြန်မာပြည်အတိုင်းဝိုင်းမှာပြန်နှံသွားတော့ကိုဗလာကနေတစ်ဆင့်ပါသူ့နောက်မှာ95လောက်မှာတော့ပိုးဒါလီတိန်းတန်တစ်ခါပြန်ဆိုတယ်ဟုတ်ကဲ့ပိုးဒါလီတိန်းတန်ဆိုဖြစ်တဲ့ series ခွေကတော့ဂမ်ဘီယာချစ်သူဆိုတဲ့ခွေထဲမှာသူရဲ့ဒီ title song နေနဲ့ cover song နေနဲ့သူဟုတ်ကဲ့ဆိုဖြစ်တယ်အဲ့မှာသူဆိုပြီးတဲ့နောက်ကျမှပဲ97လောက်ကြာမှပဲဗလာရဲ့ producer ကကျွန်တော်စီမှာပြန်လာဝယ်ယူသွားတာပေါ့လေဟုတ်ကဲ့ဆိုတော့ဂျားမှာတော့ဒီတုံးတဲ့အဖွဲ့တွေရှိပါတယ်ဟိုမန္တလေးကကိုနေဝင်းဟိုနောက်ပြီးတော့မှဒီဆိုကြမယ်ပြောကြမှာအစီအစဉ်ထဲမှာဆူရတဲ့တခြင်းဆိုတော့ခွာခိတ်တော့မခိတ်စားတော့ပါအဲ့ဒီအစီအစဉ်တွေကဆိုတော့အဲ့ဒီလိုခွေထုတ်တဲ့အပိုင်းတွေရှိတယ်ဆူရသေးတခြင်းတွေထုတ်တဲ့ခြင်းနောက်ပြီးမှဒီအဲ့ဒီချိန်လူငယ်တွေကြားထဲမှာဟိုအကောင်းဆုံးတေးဆိုပြီးတော့လဲထုတ်ကြတယ်ဘယ်သူတွေထုတ်မှန်းတော့မသိကျွန်တော်စီတော့ဟိုတေးခါဆိုပြီးတော့လာပေးကြရင်လည်းဆိုတော့အဲ့လိုနဲ့ကြားမှာလဲဟို4-5ရောက်လာတော့ဟိုသူတို့ခွေ series ကြားထဲမှာအဲ့လိုညှက်ထည့်တာတွေလုပ်ဖြစ်ကြတယ်ဟုတ်တယ်နောက်ပြီး director ကြည်စိုးထွန်းလည်းဒီရုပ်ရှင်သချင်းတွေနဲ့တုံးဖို့လာပြီးတော့မှဟိုကန်လန်းလို့အဲ့ဒါပေးဖြစ်ခဲ့တယ်အဲ့ဒီသချင်းဟိုဇက်ကားနာမည်တော့မမှတ်မိပါဘူးဆိုတော့ရှိခဲ့ဘူးတယ်ဒီကနေ့ဘာဖြစ်ဖြစ်ကိုအကြအနေနဲ့ဒီလိုမျိုးပေါ့ဟိုကျွန်တော်တို့ဟိုဟုတ်ဒီရှိမဟုတ်ဒီရှိပေါ့ဒီအနုပညာရေးစီးကြောင်းထဲမှာတစ်ချိန်တစ်ခါကစီမျိုးခဲ့ဘူးတဲ့အရာကိုဒီလိုမှတ်တမ်းတင်ပေးမယ်ဆိုတဲ့အခါတော့ဝမ်းသာပါတယ်လို့ကျေးဇူးလက်တင်ပါတယ်ဒီလိုဟိုဝါသနာရှိတဲ့လူနဲ့တွေ့မှာပဲကျွန်တော်တို့ရဲ့ဒီအကြောင်းအရာလေးတွေပေါ့ဟိုဖုံးဖိထားတဲ့အရာတွေကိုဒီနေ့ထုတ်ဖော်ခွင့်ရတာပေါ့ဝမ်းသာပါတယ်လို့ကျေးဇူးတင်ပါတယ်နောက်ဆုံးဆိုတာကအာဇာနည်လဲဆိုတယ်ထင်တယ်နော်ဟုတ်တယ်နောက်ဆုံးတော့အာဇာနည်ဆိုဖြစ်တယ်ဟုတ်ကဲ့အာဇာနည်ဆိုတယ်ကျွန်တော်ကတော့ဒီအနုပညာနဲ့ပတ်သက်တော့လွန်ခဲ့တဲ့10နှစ်လောက်ထိကတော့ဟိုတမသေးတပုံပုံရေးဖြစ်သေးတယ်ပေါ့တမသေးလေးရေးဖြစ်တယ်ဒါပေမဲ့ဒီတချင်းလိုင်းတွေကိုတော့အလုတ်ရှုပ်သွားတဲ့နောက်ပိုင်းမှာတော့မရေးဖြစ်တာဖြစ်ကြပြီပေါ့နော်ဆိုတော့လက်ရှိတော့ကျွန်တော်ကတော့ဒီ NGO လုပ်ငန်းမှာအနည်း20ကျော်လောက်လုပ်ဖြစ်ခဲ့တယ်ဆိုတော့ဒီကချင်အမျိုးသားရေးနဲ့ပတ်သက်တဲ့ကချင်လူမျိုးနဲ့ပတ်သက်တဲ့လုပ်ငန်းဆိုတော့ကျွန်တော်အကုန်လုပ်ပါတယ်အကုန်လုပ်တယ်ဆိုတာတော့ကျွန်တော်ဒေတာဖွံ့ဖြိုးရေးမှာကြီးပဲကို10နှစ်ကျော်လောက်လုပ်ဖြစ်ခဲ့တယ်နောက်ပြီးတော့မှဒီsocial transformation ပေါ့ဒီလူထုပြောင်းလဲဖွံ့ဖြိုးရေးနဲ့ပတ်သက်တဲ့ငန်းသားတွေမှာဝင်လုပ်တယ်ဆိုတော့အနည်း20ကျော်ကာလမှာတော့ကျွန်တော်ဒီအနုပညာနဲ့လည်းတော်တော်လေးကင်းကွာတော့ပါတယ်လက်ရှိတော့ကျွန်တော်ဒီချင်းအတိုင်းပင်ခါအဖွဲ့မှာလည်းကျွန်တော်တော့ဒီအဖွဲ့ဝင်တယောက်အနေနဲ့ပေါ့နော်ဟုတ်ကဲ့ပါဝင်လှုပ်ဆောင်နေပါတယ်လို့ဟုတ်ကဲ့ပါအနုပညာနဲ့ပတ်သက်ပြီးမှအလိုခံစားချက်တွေရှိတယ်အနုပညာနဲ့ပတ်သက်ရင်ကျွန်တော်ရဲ့လက်သုံးစကားတစ်ခုရှိတယ်ဒီအထူးသဖြင့်တချင်းပေါ့ဒီဆရာဝန်တယောက်ကတစ်ချိန်တည်းတစ်ပြိုင်တည်းမှာလူနာ2ယောက်3ယောက်ကိုကင်တွယ်လို့မရအောင်ဒါပေမဲ့ဒီတချင်းကောင်းတစ်ပုတ်ဆိုတာကတစ်ချိန်တည်းတစ်ပြိုင်တည်းမှာလူတန်းချီကို touch လုပ်လို့ရတာပေါ့နော်ထိတွေ့လို့ရတယ်ဆိုကွာခြားချက်အရင်กว่าတယ်ဒီဆေးပညာဆရာဝန်နဲ့အနုပညာတယောက်ရဲ့ပြင်အားတော့အရင်กว่าတယ်ဒါကျွန်တော်ရဲ့ခံယူချက်ပါဒါကြောင့်ဒီအနုပညာနဲ့ပတ်သက်လာရင်နာမည်ကြီးသွားတဲ့တခြင်းတစ်ပုတ်ကလူတွေမြောက်များစွာရဲ့နှလုံးသားကိုလည်းကင်ဆွဲနိုင်တယ်လို့လှုပ်ရမ်းနိုင်တယ်လို့လူတွေကိုဟိုစိတ်အားထက်သန်လာအောင်လည်းအနုပညာအဖြစ်လုပ်ပေးနိုင်တယ်လို့ဟိုတစ်ဖက်ကနေဒီဘယ်လိုပြောမလဲလူမျိုးရေးအမျိုးသားရေးနိုင်ငံရေးစသဖြင့်ဟိုကဏ္ဍအသီးသီးမှာဒီအနုပညာကိုကြိုးရှိရှိအသုံးချတတ်မယ်ဆိုရင်
လူပညာရဲ့ပြင်အားကတိုင်းတာရခက်တယ်ပေါ့နော်ဟိုခုနဆရာဝန်နဲ့နိုင်လိုက်ရတဲ့အကြောင်းဆရာဝန်ကတစ်ချိန်တည်းမှာလူနာတစ်ယောက်ကိုပဲကန်တွယ်လို့ရတာဒီလူပညာကမကောက်ဘူးပေါ့နော်နှလုံးသားရဲ့အများကြီးကိုတစ်ပြိုင်တည်းနဲ့ဖန်ဆုပ်နိုင်တဲ့ပြင်အားပေါ့ဆိုတော့အဲ့ဒါတော့ကျွန်တော်ရဲ့လက်ကင်ထားတဲ့အနုပညာနဲ့ပတ်သက်တဲ့ပြင်အားတစ်ခုပေါ့ခံယူချက်တစ်ခုပေါ့ဒါကြောင့်ဒီအနုပညာကတော့လောက်တင်ပါတယ်ဆိုတော့အနုပညာကိုဝါသနာပါတဲ့လူတွေလည်းအခုကျွန်တော်ပြောလို့ပဲပေါ့နော်ဟိုအကျိုးပြုတဲ့ဘက်တွေရောလူတွေကိုနိုးစော်တဲ့မြင့်တင်ပေးတဲ့အပိုင်းတွေဘက်မှာရောနောက်ပြီးသူတာအကျိုးပြုလုပ်ငန်းအတီးတီးမှာတော့ဒီအနုပညာအဖြစ်လောက်သွားမယ်ဆိုရင်တော့ပို့ပြီးတော့မှလူတွေအတွက်အကျိုးရှိတဲ့ပညာတရားပေါ့နော်ဖြစ်မယ်လို့ကျွန်တော်အဲ့လိုမျိုးနားလည်ခံယူမိပါတယ်လို့အဲ့တော့ကျေးဇူးအများကြီးတင်တယ်အဲ့တော့ဒီအခုခံရတဲ့ဒီဘယ်သူဖန်ဆင်းတယ်လဲဆိုတဲ့တခြင်းလေးရဲ့ဖြစ်တည်လာမှုပေါ့နော်နောက်ခံတမိုင်းလေးကိုအားလုံးလည်းတည်ခွင့်ရသွားတယ်ဒါအခုမှလေနော်အခုမှတည်ခွင့်ရသွားကြတာပေါ့လေအကုန်လုံးကျွန်တော်လည်းတည်ခွင့်ရသွားတယ်လို့ဒီတခြင်းလေးကိုဟိုပြန်ဆိုဖို့ခွင့်ပေးတဲ့အတွက်လည်းရဟန်းကျေးဇူးတင်တယ်ဝမ်းသာပါတယ်ဒီတခြင်းလေးကျွန်တော်ဟိုစူးစမ်းပြီးမှတော့ကျွန်တော်ဆိုထားတဲ့ပြိတ္တတွေကိုနည်းနည်းဟိုနားဆင်ဖို့ပေါ့လေအဓိကတော့ဒီကျွန်တော်တို့ပြည်နယ်ထဲကလူတွေပဲရေးတဲ့ဟာကိုကျွန်တော်တို့နေနေပေါ့နော်ဒီကဒီဝိုင်းလေးတွေနဲ့ပဲတီးပြီးအဲ့လိုလေးဆိုတာလေးကိုနည်းနည်းပြိတ္တလေးတွေကိုနည်းနည်းချပြချင်တာပေါ့နော်နောက်တစ်ချက်ကဒီတခြင်းကလည်းပထမဦးဆုံးစတီးတုန်းကလည်းကျွန်တော်တို့ဘူကာဘန်တွေတီးတယ်လို့ကျွန်တော်သိရတယ်အောင်ပန်းတို့နော်ကိုအောင်ပန်းတို့ကိုတော့ခမ်းတို့သူတို့တီးခဲ့တယ်ပထမဦးဆုံးပေါ့နော်ဒီစောက်ပေါက်ဆိုတဲ့အချိန်မှာတီးတယ်လို့သူတို့ပြောတယ်ပထမဦးဆုံးပေါ့နော်နောက်ပိုင်းမှာဟိုဘက်ဒီရောက်သွားတယ်ပေါ့အဲ့တော့ဟုတ်ပြီကျေးဇူးအများကြီးတင်တယ်ဒီနေ့အနုပညာကျွန်တော်တို့ပြိတ္တတွေပြည်သူလူထုတွေနဲ့ဒီတခြင်းနဲ့ပတ်သက်တာကိုဟိုပြန်ပြီးမှနောက်ခံသမိုင်းတွေကိုချပြခွင့်ရတယ်ဒီတခြင်းလေးရဲ့ဥပိုင်းရေးခဲ့တဲ့ပေါ့နော်အခုခေတ်နဲ့တွေ့ဆုံပြီးမှအလုံးနဲ့မိတ်ဆက်ခွင့်ရသွားတယ်နောက်ဒီတခြင်းရဲ့နောက်ခံသမိုင်းလေးတွေကိုချပြခွင့်ရသွားတဲ့အတွက်အများကြီးကျေးဇူးတင်တယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအခုခေတ်ကိုလည်းကျေးဇူးတင်တယ်နောက်လည်းတခြင်းနေထပ်ရေးပါအောင်လို့ပြောချင်ပါတယ်ကုန်ကြမ်းရှာတော့ပါ Okay thank you ha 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 tu yo ka nyo cho be nhìn tu ye lo mo le sa ga li pyo bong li ga de ke go chit sia li nhìn nhìn chin go chin mi bi de ke ba la so tu ye ha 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 na kam ba li ga ye li na kan ni so da la kwe ba li ga o mo mo de ke go chit sia li nhìn nhìn chin go chin mi bi de ke ba la so tu ye ha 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 chin mi ye pyo ma shao phem twa ba ne tu twa me ne ya li ko li lai bi ya siချစ်စကားလေးတွေပြောမရသေးတကယ်ပါချစ်ဆုံး